Hello, Chibo Ralo Minglava. Dano Genoru, Satonia Sanala, Natanisato, Tanita, Badi Dumo, Wanjimi Pitabono. Okay, but Taniano Genoru di Tonga Time, the Sanya Niano Genoru di Badi Viono, at Badi, Tongyabe, Angelevono. Okay, one day I did that, that's not the account of Pianu, Josavio di Molino. Okay, well, oh, Genoru di Assetto, my Pianuono. The comment of my Genoru di Telegram Channel. เป็นด้วยพี่ทําเนาะเอ้าล่ะลิโกเตเรียนชื่อได้ชื่อบ่เนี่ยช่วยได้เนาะไดกราฟจ้ะเนาะจี้อ่ะเลยเลยบ่เนาะจรเราดิแท็บปองย้ายไปแล้วเปเต็มไปไล่เลยบ่เนาะเอริมาลอๆเสร็จแล้วเนาะลุยณทองวงจินลาโลชื่อเลยบ่เนาะเทเลกราฟมาแล้วจรเราสร้างเลยเหมือนเนี่ยโอเคมันแม้ด้วยจรเราปฏิโตมวงจินก็ดิลุยชื่อบ่มั้ย 6ရက်ပါဝါ1 6တိဆိုတဲ့နေကုန်ဝန်ချင်းတို့မနေကုန်ပတ်တိကကျွန်တော်တို့တုံးမြစ်တစ်ဖြက်တနေကုန်မှာမနက်ခင်းမှာပဲ6ရက်ဆိုတော့6တိဆိုတော့ဝန်ချင်းမှာ6တလုံးဆွဲတယ်နော်။အိုကေဒီမှာကျွန်တော်ဒီပေါ်ရေးပုံလိုက်တိုင်းပါပဲဒီမှာကျွန်တော်တို့6ခွန်3ညနော်ကျွန်တော်တို့တုံးလုံးပေါင်းချင်း။အိုကေ3ညခွန်ပေါင်းရင်ခွန်ရဲ့9ရက်ပေါင်းချင်းက6 6ရက်ပါဝါက1 6တိဆိုတဲ့ဝန်ချင်းကကျွန်တော်တို့
ငါပေါ့နော်သလုံးပေါင်းချင်းလင်းငါပေါင်းချင်းရကိုပေါ့နော်မလေးပေါင်းကိုကိုရဲ့ကိုရဲ့ပေါင်းရှစ်ရှစ်ရဲ့ပါဝါ3ရှစ်3ဆိုတဲ့ဒေတာဝန်ချင်းကမနက်ခင်းမှာတော့တလုံးမပေးမသွားဘူးညနေခင်းမှာ39ဆိုတော့ရှစ်3ဆိုတဲ့ဒေတာဝန်ချင်းမှာ3တလုံးကညနေခင်းမှာပေးပါနော်โอเคအဲ့ဒါနဲ့ဆက်ပြီးမယ်ဆိုလို့ရှိရင်ကို3ညာကိုနော်3လုံးပေါင်းချင်းကို3ညာပေါင်းကိုကိုရဲ့ကိုရဲ့ပေါင်းရှစ်ရှစ်ရဲ့ပါဝါ3ရှစ်3ဆိုတဲ့ဒေတာဝန်ချင်းကကျွန်တော်တို့73ရက်စနေလ2023เนาะတနေ့တာမှာကောင်းတယ်ပေါ့เนาะဆိုတော့ကျွန်တော်နောက်ထပ်2 site လောက်သွားရမယ်เนาะ Okay ဒုတိယတစ် site ကကျွန်တော်လေးဒီကျွန်တော်တို့ဒီလိုလေးရှိပါမယ်ခွန်ကိုနဲ့ပေါ့เนาะခွန်ကိုပေါင်းရဲ့6ရဲ့2ရဲ့ပေါင်းခြင်းက8ပေါ့နော်โอเค8ရဲ့ပါဝါက383ဆိုတဲ့ data ဝန်ခြင်းကကျွန်တော်တို့နောက်တနည်းတွေကိုမှာထွက်လဲမနက်ခင်းမှာ6ရှင်ရဲ့နေခင်းမှာ20ဆိုတော့83ဆိုတဲ့ data ဝန်ခြင်းမှာဒီ8တလုံးကမနက်ခင်းမှာပဲ6ရှိဆိုပြီးတော့ကျွန်တော်8တလုံးဆွဲသွားနော်โอเคဒီမလေးကွန်းလို့ကခွန်3ညာ8ပေါ့နော်3လုံးပေါင်းခြင်းခွန်3ညာပေါင်းခွန်ခွန်ရဲ့8ရဲ့ပေါင်းခြင်းက9ပေါ့နော်9ရဲ့ပါဝါ3ညာ9 3ညာဆိုတဲ့ data ဝန်ခြင်းကကျွန်တော်ဒီမှာသုံးမိတက်ဖြည့်တနေ့ကုန်ပါထွက်လဲမနက်ခင်းမှာ3ည3ညနေခင်းမှာ15ဆိုတော့โอเค9 3ညဆိုရတဲ့ data 1G မှာ3ညကမနက်ခင်းမှာပေးပြီးတော့9ကညနေခင်းမှာပေးသွားတယ်နှလုံးစလုံးဆွဲတော့เนาะโอเคပါဒီမလေးကွာလို့က415เนาะတော်လုံးပေါင်းကြီး415ပေါင်းရင်က9ရဲ့9ရဲ့ပေါင်းရင်3ည3ညရဲ့ပါဝါ9 3ည9ဆိုရတဲ့ data 1G ဝင်ကြီးသူမတက်တာပတ်တိကမနို့ဒီရက်တနေ့ကုန်မှာမနက်ခင်းမှာ60ဆိုတော့3ညတလုံးဆွဲတော့เนาะโอเคအဲ့ဒါဆက်ပြီးမယ်ဆိုလို့ရှိရင်1 3ည2เนาะတော်လုံးပေါင်းချင်း1 3ညပေါင်းဒီ1ရက်2ရက်ပေါင်းရင်3ရက်ပါဝါ8 38ဆိုတဲ့ data 1 chain ကမတို့73ရက်2023မှာကောင်းနေပေါ့เนาะဆိုတော့နောက်ဆုံး site ကိုဆက်သွားလိုက်မယ်เนาะဒီညမှာတခုပြောချင်တာကเนาะဟိုတချို့ချစ်ပေါ်လေးပေါ့เนาะဒါလည်းဆိုတော့မတို့ကကိုလိုချင်တဲ့ battery ကိုဆွဲပြီးထုတ်တာမဟုတ်ဘူးပေါ့เนาะဘာကလို့ရှာတဲ့မူကိုပြမယ်ဆိုရင်အများကြီးပေါ့နော်အများကြီးတက်ကနေပြီးတော့တုံညာတိနော်ကနန်းစလုံးစလုံးထဲမှာကိုကြိုက်နေတဲ့မူကိုပဲဆွဲပြီးတော့ထုတ်ခြင်းဖြစ်တယ်ပေါ့နော်ရှာတာလည်းရှုပ်ရှက်ခတ်နေပါနော်ဘာမူချမ်းကြီးပြပြီးဆိုရင်ပြပြီးလို့ရပါတယ်ပေါ့နော်ရှုပ်ရှက်ခတ်နေရနော်မူချမ်းကြီးရဆိုတော့ဒါဆိုဒါတရက်တော်ဝမ်းရှာထားတာပေါ့နော်အများကြီးပဲနော်ဟိုဒီဘက်ကအများကြီးပဲအဲဆိုတော့တက်ကနေတုံညာတိကိုမှနည်းနည်းလေးဖြစ်နိုင်ရင်ရှိတယ်နော်အကုန်လုံးဟိုဆွဲပြီးခြုံလိုက်တာเนาะအဲ့ဒီအာ1ရက်ပါဝါ6အတုံးရက်ပါဝါ5 1ပါဝါ6 2ပါဝါ9အဲ3ပါဝါ8เนาะ4ပါဝါ9အဲ့လိုလေးပေါ့အဲ့ဒီ5စုံထဲမှာဟိုကျွန်တော်ကကြာတော့ဖြစ်နိုင်ကြီးရှိတယ်ပေါ့เนาะအကောင်ဆုံးเนาะကိုစိတ်ထင်တဲ့အကောင်ဆုံးဆိုတဲ့ခဏနှလုံးမှာဆွဲပြီးထုတ်တာเนาะကိုထုတ်ချင်တဲ့မူကိုထုတ်တာမဟုတ်ပါဘူးအေးအေးဒါကြီးပြောတာပေါ့เนาะရှားတာကအများကြီးပေါ့နော်နည်းနည်းလေးခတ်ပါလေဆိုတော့တည်တည်ချင်းလို့ပေါ့နော်โอเคပါအားပြည့်ရဲ့ချစ်ဖို့လေကျေးဇူးထူးတင်ပါတယ်ပေါ့နော်အားပြည့်ရဲ့ချစ်ဖို့လေရှိနေလို့လေကျွန်တော်ကပတ်ပြားလို့ရတယ်ပေါ့နော်တယောက်မှအံပေမကျူးဆိုရင်လေတွတ်တော့လေလက်ကားပဲဒါကြောင့်မလို့အကောင်းဆုံးဖြစ်အောင်လို့
ကြိုးစားပြတာเนาะအပြည့်ရဲ့ချစ်ပေါ်တူတူအောင်ချင်းကိုလေးနေနေကျေးဇူးတင်ပါတယ်ဗောနော်โอเคနောက်ဆုံးစားကြတော့ကျွန်တော်ဒီလိုရှိပါမယ်9 2 2ပေါ့เนาะသုံးလုံးပေါင်းချင်း2ပေါင်းလေး4ရက်9ရက်ပေါင်း3 3ရက်ပါဝါ8 38ဆိုတဲ့ data ဝန်းကျင်ကကျွန်တော်နောက်တနေ့တနေ့ကဘာထွက်လဲမနက်ခင်းမှာ6ညနေခင်းမှာ20ဆိုတော့ okay ဒီ38ဆိုတဲ့ data ဝန်းကျင်မှာ8တလုံးကမနက်ခင်းမှာပဲ68ဆိုပြီးတော့ဆွဲတာเนาะ okay ဒီမှာလည်းကျွန်တော်က383သုံးလုံးပေါင်းချင်း38ပေါင်း88ရက်3ရက်ပေါင်း1တရဲ့ပါဝါ6 16ဆိုတဲ့ data ဝန်းကျင်ကကျွန်တော်ဒီရက်တနေ့ကဘာထွက်လဲမနက်ခင်းမှာ303တလုံးမှဆွဲမသွားဘူးညနေခင်းမှာ15ဆိုတော့16ဆိုတဲ့ data ဝန်းကျင်မှာ1တလုံးကညနေခင်းမှာပဲဆွဲသွားเนาะ okay ဒီမှာလည်းကျွန်တော်ကဒီပေါ်ပင်ရဲ့ဖုန်လာတိုင်းမှာပဲ09 3လုံးပေါင်းချင်း09ပေါင်း2 11ပေါင်း3 3ရဲ့ပါဝါ8 38ဆိုတဲ့ data ဝန်းကျင်ကမလို့မနက်ခင်းမှာတော့တလုံးမှပြီးပြီတော့ညနေခင်းမှာ39ဆိုတော့သုံးလုံးဆွဲသွားเนาะ okay 8 and set ပြီးမယ်ဆိုရင်94เนาะ3လုံးပေါင်းချင်း9ပေါင်းရက်ကို94ပေါင်း3 3ရဲ့ပါဝါ8 38ဆိုတဲ့ data ဝန်းကျင်ကတော့13ရဲ့စနလာ2023မှာတော်တော်လေးကိုမှလာရမှုဖြစ်တယ်ပေါ့เนาะဘလို့ပြန်လှလဲဆိုလို့ရှင်3 site စလုံးကတော့အကုန်ထွက်တာပဲ။တွားပြီးတော့ပုံတူတယ်8338နော်2 site တူတယ်6116 2 site တူတယ်8338 2 site တူတယ်နော်ဒီမှာ3 site ကိုတွားပြီးညီးတယ်။အာဒါကြောင့်မလို့ကျွန်တော်ကဒီစုံကိုရွေးလက်ရွေးချယ်ရင်ဖြစ်တယ်ပေါ့နော်။အဆိုဒီမှာရှင်းပြလိုက်မယ်နော်ဒီတည်းလေးစကွင်းရတာနော်ပြီးလို့ရှင်73ရဲ့စနလာ2023ပေါ့နော်တနည်းတာပတိဒုံဟောဝမ်းချင်းပေါ့နော်ဝမ်းချင်းကတော့ကျွန်တော်ပါရှိမလဲဆိုလို့ရှိရင်ချစ်ဖို့လို့တွေ့အတိုင်းပါပဲ38ပေါ့နော်38ခဏနှလုံးမှာဖြစ်ပါတယ်တေရွန်ရှိတဲ့ချစ်ပေါ်တွေကကျွန်တော်ဒီအောက်မှာဒီတေရွန်လင်လေးကိုပင်တွဲပြီးထားမယ်နော်အဲဒါကိုနှိပ်ပြီးတော့ join ပြီးတိုင်းနော်အဲပေါ့ပြီး channel လေးကျွန်တော်ဒီပြန်ပြီးတော့တင်းနေတယ်ပေါ့နော် okay ပါအားလုံးပဲကျွန်တော်ချစ်ပေါ်တို့ကျွန်တော်တို့73ရက်12လ2023တနေ့တာကျွန်တော်တင်းလိုက်တယ်ဒီ38ဆိုတဲ့ကလန်လုံးကိုကိုညာရှိလို့အသုံးပြုပြီးတော့အားလုံးအစီအမံခံအောင်ပါစေပေါ့နော် okay ပါအားလုံးပဲပါပါပါခင်ဗျာ